တရုတ်ဝန်ကြီးချုပ်လီခဲ့ကျင်းနဲ့သူ့ရဲ့ဇနီးချင်းဟုံးတို့ကိုဩစတြေးလျနိုင်ငံကန်ဘာရာမြို့ရှိဩစတြေးလျပါလီမန်မှာမဆလာ23ရက်နေ့ကရွေးရခန်းနာနဲ့ကျူးကျူအခင်ငယ်လို့သိရပါတယ်။ဒီနေ့သူ့ရဲ့ဇနီးကိုဩစတြေးလျဝန်ကြီးချုပ်ဝဲလ်ကွန်တမ်ဘူးနဲ့သူ့ရဲ့ဇနီးလူစီတို့ကကျူးကျူခဲ့ကြပြီးပါလီမန်မြေနှာစာမှာကွန်ပျူတာပေါ်ရအမြောက်စကူချက်ပြစ်ပေါက်ကွန်ပျူနေ
ဒီကနေ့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